노차와떵쫘와반다인메요마친롱와메얏라이바네ခက်ခဲကြံရွံ့မှုတွေကိုယူပါခက်ခဲကြံရွံ့မှုတွေကိုယူပြီးတော့နိုင်သွားရင်ကိုကဥဆောင်နိုင်လိမ့်မယ်ကြာရှုံးသွားရင်လည်းလမ်းပြပေးနိုင်လိမ့်မယ်ခက်ခဲကြံရွံ့မှုတွေမယူဘူးဆိုရင်တော့ဥလည်းဆောင်နိုင်မှာမဟုတ်ဘူးလမ်းလည်းပြပေးနိုင်မှာမဟုတ်ဘူးကိုယ့်ရဲ့အရေးအသွေးတွေပေါ်မှာအခြေခံပြီးတော့မှကိုယ့်ရဲ့ပန်းနိုင်ကိုနှင်းချတတ်မှတ်ရမှာမဟုတ်ဘူးအဲ့ဒီအစားအမြင့်ဆုံးပန်းနိုင်တွေကိုရဖို့ရောက်ဖို့ကိုယ့်ရဲ့အရေးအသွေးတွေကိုစွန့်စွန့်တမမြင့်တင်ရမှာပတ်စံမရှိတဲ့သူကိုစင်ရဲသားလို့မခေါ်နိုင်ဘူးအိမ်မက်မရှိရီမန်းချက်မရှိတဲ့သူကိုမှစင်ရဲသားလို့ခေါ်တာကိုယ့်ရဲ့အုံနောက်ထဲကိုမြင့်မားတဲ့အတွေးတွေအမြင့်ဆုံးအိုင်ဒီယာတွေထည့်ပါကြီးမားတဲ့လှုပ်ဆောင်ချက်တွေပေါ်မလာခင်အချိန်အထိအောင်ကိုနေရောညရောထည့်ဖို့မမေ့ပါနဲ့အတွေးမခေါင်ပါစေနဲ့အတွေးခေါင်တာအတွေးလွန်တာဟာမကောင်းတဲ့အတွေးတွေစီကိုကူးဆောင်ပြီးတော့ခေါ်သွားနိုင်တယ်သူများတွေကိုယုံကြည်ဖို့ဆိုတာကလွယ်ကူပေမဲ့ကိုကိုကိုယုံကြည်ဖို့ကြတော့စိန်ခေါ်မှုကြီးတစ်ခုဖြစ်နေတတ်တယ်။ဒီတော့သူများတွေတောင်ကိုကယုံကြည်နေသေးတာကိုကိုကိုပေါ်မှာတော့ပို့ပြီးတော့ယုံကြည်သင့်တယ်။ကိုကိုကိုတန်မာတယ်လို့ထင်ရင်ကိုဟာတန်မာနေမှာပဲ။ကိုကိုကိုပျော့ညံ့တယ်လို့ထင်နေလေကိုကပြောင်းရနေပါပဲတရားထိုင်ခြင်းကအယူးတွေကိုပညာရှိတွေဖြစ်လာစေတယ်ဒါပေမဲ့ကံမကောင်းစွာနဲ့ပဲအယူးတွေကဘယ်တော့မှတရားမထိုင်ရဘူးအောင်မြင်မှုကြရှုံးမှုနှစ်ခုစလုံးကဘဝရဲ့အစိတ်ပိုင်းတွေပါပဲဒါပေမဲ့ချာရှုံးမှုရောအောင်မြင်မှုရောနှစ်ခုစလုံးအမြဲတမ်းကိုယ်နဲ့အတူတူရှိနေမှာမဟုတ်ဘူးအလုပ်တိုင်းဟာအောင်မြင်မှုမရခင်အချိန်ထိအောင်ရာပေါင်းများစွာသောအခက်အခဲတွေရှိနေမှာပဲဇွဲရှိတဲ့သူတွေပဲအနည်းနဲ့အမြန်အလင်းရောင်မှုမြင်ရရမယ်သမားဒီအကောင်းချင်းကဉာဏ်ပညာယရနာတို့ရဲ့အိမ်အတွက်တခုတည်းသောတော်တချောင်းပဲဒီတော့သမားဒီကအကောင်းလို့ပါအမောင်မြတ်စွာလှုပ်ဖူးတဲ့ကိုကိုကိုတောင်ကိုကချစ်နိုင်သေးရင်ဘလို့ကြောင့်များကိုရှိမှအမားနေနေလှုပ်တဲ့သူတယောက်ကိုမုန်းသိမ်းရမှာလေဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေများတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြစ်တဲ့ရင်အောင်မြင်ပျော်ရွှင်တဲ့ဘဝလိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တို့ကိုညာလေးအောင်ပါခင်ဗျာ